နေ့စဉ်ဝတ်ပြုတ်ကိုကွယ်ချင်းယေရှုအနံရရှိသည်သူ၏ကျေးဇူးတော်ကိုအတည်ပြုချင်းဇူလိုင်လ16ရက်သူ၏ရည်ရောချင်းထို့ကြောင့်17နာရီအချိန်၌ဝင်တော်သူတို့သည်လာ၍ဒေနရီတပြားစီခံကြ၏မဿဲအခန်းကြီး20အငယ်9လွန်ခဲ့သောနှစ်ပေါင်းများစွာကကျွန်ုပ်သည်အလုပ်တစ်ခုကိုရရှိခဲ့ပါသည်နှစ်တနှစ်နောက်ဆုံး3လပတ်၏အလယ်တွင်ကျွန်ုပ်စတင်၍အလုပ်လုပ်ခဲ့သည်ကိုကျွန်ုပ်ထင်ရှားစွာမှတ်မိပါသည်ဤအလုပ်တစ်ကိုရရှိခဲ့သည့်အတွက်ကျွန်ုပ်အလွန်ကျေးဇူးတင်ခဲ့ပါသည်အဘယ်ကြောင့်ဆိုသောဤအလုပ်သည်ကျွန်ုပ်ရည်ရွယ်ချက်နှင့်ကိုက်ညီ၍ကျွန်ုပ်အတွက်အတိပယ်နှင့်ပြည့်ဝခဲ့သောကြောင့်ဖြစ်သည်ကျွန်ုပ်၏အလုပ်ရှင်က3လပတ်၏အစမှစ၍ကျွန်ုပ်လစာရမည်ဟုကြီးညာခဲ့သောအခါကျွန်ုပ်အလွန်ပင်အံ့အားသင့်ခဲ့ပါသည်သူ၏ရည်ရောမှုအပေါ်ကျွန်ုပ်အလွန်အံ့ဩမိခဲ့ပါသည်ဖျားသခင်၏ကြောက်စရာကောင်းလောက်အောင်ရည်ရောမှုကိုမိမောင်းထုပြသောအံ့ဘွေရာပုံပမာတစ်ခုကိုရှင်မသည်ခရစ်ဝင်တွင်သာတွေ့ရပါသည်ဤပုံပမာသည်ယေရှု၏နောက်ကျသောသူအများတို့သည်အလင်ကျ၍အလင်ကျသောသူအများတို့သည်နောက်ကျလိမ့်မည်ဟုပြောသောစကားနှစ်ခု၏စကားတွင်ဖြစ်ပျက်ခဲ့သည်မဿဲအခန်းကြီး19အငယ်30နှင့်မဿဲအခန်းကြီး20အငယ်16တွင်တွေ့ရပါသည်ဤအဆိုကိုရှင်းပြသည့်အနေနှင့်သူဤစပိဥယင်အတွက်အလုသမားများကိုငှားယမ်းခဲ့သောဥယင်ရှင်တို့၏ပုံပမာကိုယေရှုကပြောပြခဲ့ကြောင်းရှင်မဿဲကမှတ်တမ်းတင်ခဲ့သည်ဥပမာကကောင်းကင်နိုင်ငံတော်သည်စပိဥယင်ကိုလှူဆောင်သောသူတို့ကိုငှားခြင်းကနာနဲ့ဆော့ဆော့ထွက်သွားသောအင်ရှင်နှင့်တူ၏ထို့သူသည်တနည်းလင်ဒေနရီတပြားစီပေးမယ်ဟု၍လှူဆောင်သောသူတို့နှင့်ဝန်ခံပြီးမှစပိဥယင်သူစီလွတ်လေ၏ရှင်မတေခန်းကြီး20အငယ်1နှင့်တဖန်စည်းသူပြန်သွား၍နာနဲ့9နာရီမှတစ်ကြိမ်ညနေ3နာရီမှတစ်ကြိမ်တော်ရော်စွာအခပေးမယ်ဟု၍ပြော၍လူများကိုစီလွတ်ခဲ့ပြန်သည်အဘယ်ကြောင့်တနည်းလုံးအလုသမားများตาล้วยตาล้วยโลอัดดีโกจนุตุอามพอปะท้าตอเลยอีชุคินดียိတ်သိမ့်ฉิ่งเอปုံมันเมียนกวินตะคูผิดเขดีตะคาญะเน9นาทีเฉิงมาโลเมียโกถะล้วยงายันยันถั่วตวาดออุยินชิงโกอั้นอ้อมิบาดีอะลุลุยันเฉิงตะนาทีตาจั่นด่อดีอะลุตะมาเมียโกอะลุมะลุจะเบอะเบจ่องตะนี่ลงยัดณีจะตะนี่โหเมต้ออะคาသူတို့အားအဘယ်သူမျှမငှားယမ်းခဲ့ပါဟုပြန်ဖြေကြသည်သူတို့အားနှစ်သက်ချင်းယော့နေသောကြောင့်ငင်းပေခံရသောသူများဖြစ်နိုင်ချေရှိတော်လဲသူတို့ကိုယ်သူငှားယမ်းခဲ့ပါသေးသည်မောရှိ၏ပြညတ်မှာအလုသမားများကိုနေ့တနေ့ကုံဆုံးတိုင်းလောအခါပေးရမည်ဟုပါရှိသည်တရားဟောရာကျမ်းအခန်းကြီး24အငယ်14 15ပုံပမာ၏6ခြားသောအဆုံးသက်ကနောက်ဆုံးအလုဝင်သည့်အုပ်စုကိုအလင်ခေါ်၍လောဝါခအပြည့်အဝပေးခြင်းဖြစ်ခဲ့သည်မဿဲအခန်းကြီး20အငယ်9သူတို့သည်တနာရီသာအလုလုပေးခဲ့တော်လဲဒီနာရီတပြားစီရရှိခဲ့ကြသည်သူရိဝတ်မြောက်ခြင်းကိုတင်ခတ်မှန်းနိုင်ပါသလားတင်သူမဟုတ်တစုံတယောက်သောသူသည်ငင်းပယ်ခြင်းသူမဟုတ်အနှဲငယ်သာနှစ်သက်ခြင်းခံခဲ့ရသည်ဟုခံစားနေရပါသလားဖျားသခင်သည်သူ၏နိုင်ငံတော်ထဲသို့ဝင်ရန်ခေါ်ဖိတ်ပါသည်အလိုနောက်မကြသေးပါကျွန်ုပ်တို့ရှိသမျှသည်ဖျားသခင်၏ရရောသောကယ်တင်ခြင်းကိုခံယူသူများဖြစ်ကြသည်ထာဝရအသက်သည်လက်ခံယူသောသူများအလုံးအတွက်ဖြစ်သည်အဘယ်ကြောင့်ဆိုသောအချို့သူများသည်အခြားသူများထက်ပို၍ကယ်တင်ခြင်းကိုမခံရပါ